ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ပုံဝိုးတိုက်နယ်တောင်ထက်ရွာဖုန်ကြီးကျောင်းမှာခိုးလုံနေတဲ့စစ်ဘေးရှောင်ပြည်သူ600ကျော်အတွက်စားနပ်ရိက္ခာ3ရက်စာသာကြန့်ရှိတော့တယ်လို့ကြောင်မဲပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းကပြောပါရယ်ပုံဝိုးတိုက်နယ်ကစစ်ရှောင်ပြည်သူ640ကျော်ဟာတောင်ထက်ရွာဖုန်ကြီးကျောင်းမှာရောက်ရှိနေတာ9ရက်လောက်ကြာနေပြီးတပ်မတော်စစ်ကြောင်းကခွင့်မပြုတာကြောင့်ကုညီထောက်ပတ်မဲ့အလူရှင်တွေကမလာရောက်နိုင်မဲအော်တိုဘားလ10ရက်နေ့မှာသာစားနပ်ရိက္ခာတွေအရောက်ပို့ပေးနိုင်ခဲ့တာလို့ကြောင်မဲမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဆိုင်းကူကပြောပါရယ်လက်တလောတည်ယူထားတဲ့ဆန်ဆနပ်ပိုင်းနဲ့တခြားအဖွဲ့တွေလူထားတဲ့ရိတ်ခါတွေနဲ့ပါဆိုရင်စေဘေးရှောင်တွေအတွက်3ရက်စာလောက်ဖူလုံနိုင်ပေမဲ့လူများတဲ့အတွက်စားနပ်ရိတ်ခါဆေးဝါးတွေထပ်မံလိုအပ်နေသေးတယ်လို့လွတ်တော်အမတ်ကပြောပါရယ်အဲ့ဒီနေရာကိုတော့ရောက်လှူဒန်းခဲ့ဘူးတဲ့နယ်စီမချာပရာဟိတအဖွဲ့ကလည်းတော့ရောက်လှူဒန်းမှုအခက်အခဲရှိတယ်လို့ဆိုပါရယ်တောင်ထက်ရွာဟာပုံဝိုးရွာနဲ့15မိုင်လောက်ဝေးကွာပြီးနိုင်ယူဝက်လောက်သွားတဲ့ကျေးရွာလည်းဖြစ်ပါရယ်တမရွန်နဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS SSA တပ်ဖွဲ့ကမှတိုက်ပွဲတွေတပတ်ကျော်ကြာဖြစ်ပွားနေပြီးစစ်ဘေးရှောင်ပြည်သူအယောက်2000ကျော်ရှိသွားပါပြီရှင်။